ဘာဆရာလဲနင်ကကျောင်းဆရာလဲမဟုတ်စာရေးဆရာလဲမဟုတ်ဆိုတော့နွားဝေးတင်းတဲ့ဆရာလားလို့မသေးပဲကြက်နေတဲ့ငယ်တငယ်ချင်းတယောက်ကမေးတယ်အေးဒီဆရာဖြစ်တာမှတော်လဲုံမဲသူကငါးထပ်ဝင်ငွေကောင်းမယ်ကားသမားတက္ကစီဒရိုင်ဘာကတလဝင်ငွေတပေါင်းကြော့ရင်သာကြော့မယ်ဆိုတဲ့ခင်မှာငါ့ကို part time history professor နာမည်တက်ပြီးတလငွေ600ကျက်တိတိပေးတယ်ဘာဖြစ်လို့တင်ရောတခုမတိုးဘွားပွားလာတဲ့အတန်းတွေကိုယူနေတာလဲလို့မေးတဲ့လူတွေရှိတယ်ငါကစဉ်းစားပြီးအဖြေနှစ်ခုပေးတယ်တဲ့ဒီလိုလာပြီးကူပါအောင်လို့ပြောတဲ့ပုံကိုကြီးတွေကတခါကငါတပည့်တွေအခုသူတို့ကငါ့ကိုဆရာမွေးတာနှစ်သူတို့နိုင်တွေ့ရှိချက်တွေကိုကျောင်းသင်ကန်းမှာလူငယ်တွေကိုလက်ဆင့်ကမ်းရတယ်စာတန်းရေးပြီးရောဖတ်တယ်ဆွေးနွေးတယ်နောက်ပေါင်းပြီးရောစာအုပ်ထုတ်တယ်အဲ့ဒီလိုလုပ်ငန်းစဉ်တွေမှာကျောင်းသားတွေနဲ့တွေ့ဆုံတာလုပ်ငန်းအစားပေါ့ဒုတိယဖြေကပုံမှန်ဖြေပါပထမဖြေကတော့အရင်အနှစ်20ကျော်ကတက္ကသိုလ်မှာဆရာကတော့ဘွယ်ဆောက်တော့အုံနှုံခေါဆွဲတဲ့ဘွယ်မျက်နှာတုပ်ပွားတပိုင်းနဲ့ကျောင်းသားကဆရာကိုမွေးတယ်အဲ့ဒီလောက်ကနေစပြီးငါတို့လည်းဒီတာပါမုခကမူလတန်ဆရာဖြစ်သွားပြီလို့တတိတံဝေကရမိတယ်ကျောင်းသားတွေပြောရဟောရတာအရှိစရာတစ်ချက်တော့ရှိတယ်။ငါပြောနေတုန်းထားမပြန်မဲအိမ်နာထောင်တယ်။စာပေဟောပြောပွဲမှာငါလည်းစပြောရယူရအလူကြီးကထားပြန်တယ်။စာသင်ခန်းတစ်ခုမှာတော့ကျောင်းသားတယောက်ကဒိုးစရာကြိုးတန်းတန်းနဲ့မိုက်မိုက်ခရိုဖုန်းကင်ပြီးစင်မြင့်မော်ကဟိုလျှောက်ဒီလျှောက်နဲ့ဘာအမှတ်ရလို့မသိငေးကြည့်မိနေတာနဲ့ဘာတွေပြောမှအမှန်မသိဘူးလားတဲ့။ဒီလိုနဲ့ကျောင်းဆရာခေါ်ခံရပြီးအနှစ်50ကုန်ခဲ့တယ်။ကျောင်းဆရာလုပ်ကိုပြပြတတ်တတ်စူးစမ်းပြီးတပည့်တွေနားလည်အောင်လင်းနှံ့မလုပ်ပါဘူး။တာဝန်မကျေလို့လှုပ်ဖြုတ်ပြစ်ခံရလဲတဲ့မှာလေ။တမိုင်းဆရာတွေတဲကကျူတာကပုံမှန်ကအထီးအလုပ်ပြုတ်သွားတဲ့လူတွေကအရှိကရှိခဲ့ပါတယ်။အလုပ်ပြုတ်သွားလို့အလုပ်ကစောစောထွက်သွားလို့တထေးဖြစ်ကုန်ကြတယ်။အဝင်းကလွယ်လို့နောက်ကျတဲ့လူတွေကတထေးမဖြစ်ပါ။သူတည်နေတာအသင်မြန်မာနိုင်ငံသူတွေနိုင်တရင်ကြနေအနောက်တိုင်းကလူတွေကအရှိတိုင်းကိုစီးပွားရေးရလဝါကြီးအုပ်ကျင်နေဒီနေရာတွေကြောင့်တင်းနိုင်တယ်များနှိုင်းနှိုင်းချွတ်ချွတ်လေးလာထားကျင်နေဒါမှဘယ်နေရာမှာဘလို့အမျက်ထွက်မလဲလို့စဉ်းစားဆောင်ရွက်ပူရမယ်ခရီးထွက်ပြီးကွင်းစင်းပြီးစုံစမ်းတဲ့အခါစီးပွားရေးမျက်စိစစ်ရေးအမြင်ဆိုတာကထိတ်ထန်ထားတဲ့လူတွေရှိတယ်လို့အသိပညာတိုးပွားအောင်လေးလာတယ်ဆိုတဲ့လူတွေလည်းရှိတယ်။သူတို့ကအတွေ့အကြုံတွေကိုဟောပြောတယ်၊ရေးသားပုံနှိပ်တယ်။ဒီလိုနဲ့အာရှသင်းတော် Royal Asiatic Society ပေါ်တယ်။နောက်တော့ဂျာနယ်ထုတ်တယ်။နောက်အာရှသင်းတော်နဲ့ရဲ့ဘင်္ဂလားတင်ခွဲ၊မာလာယူတင်ခွဲ၊တီဟိုတင်ခွဲဆိုလိုတင်ခွဲတွေပေါ်လာတယ်။စာပေတလေးဓမ္မသက်ရင်ကျင်းမှုရာဇဝင်ဆိုတာတွေကိုအရင်မြက်ကစပြီးဖော်ထုတ်လေးလာတယ်။ယိုဒီယာထိုင်းကအာရှသင်းတော်နဲ့အလားတူယိုဒီယာတဲ့အမိခံပြီးသူတင်နာတင်းပေါ်တော့မြန်မာကလည်းမြန်မာသူတင်နာတင်းကို1930ကစတင်ဖွဲ့စည်းပြီးအသင်းကြံယ်ကိုတစ်နှစ်နှစ်ကြိမ်နောက်တစ်နှစ်သုံးကြိမ်နောက်တစ်နှစ်နှစ်ကြိမ်ထုတ်ပြီးအသင်းရဲ့50ပြည့်ပွဲနဲ့60ပြည့်ပွဲတွေကိုအောင်မြင်စွာကျင်းပနိုင်ခဲ့တယ်။အထိမ်းမှတ်စာဆောင်တွေလည်းထုတ်တယ်။80ပြည့်ပွဲလုပ်နေစမှာအသင်းပြတ်သွားရောအဲ့ဒီအသင်းကြံယ်မှာငါက1958က1963အထိ editor 3နှစ်လုပ်ဘူးတယ်။အဲ့ဒီတုန်းကအသင်းနဲ့လည်းစီဝေးဘွဲမှာအမှုဆောင်တက်ရွေးတဲ့အခါအရင်ကအပြိုင်ဆိုင်ရွေးခံရတယ်လို့မရှိညှိနှိုင်းမင်းအမှုဆောင်တွေခံလိုက်ကြတာမြင်မှငါမိတ်ဆွေတင်လှတော့37မေ1943 14စက်တင်ဘာ1986ကငါ့ကိုအက်ဒီတာလုပ်ဖို့အစိုးတင်တယ်ထောက်ခံတဲ့လူကထောက်ခံတဲ့အက်ဒီတာဟောင်းကလည်းဒီလိုဆိုရင်သူ့နေရာယူပါနဲ့ငါအက်ဒီတာဖြစ်သွားတယ်တဘောကသူ့တင်နောက်ကိုငါပါတရလုံးမယ်ဝစ်ကြည်တန်းကြည်မလုပ်ဘူးဆိုရဲခံယူချက်နဲ့စိုးဝင်တာအရင်ကသမိုင်းဆောင်းမတွေကောင်းကောင်းတွေကိုပုံနှဲ့ရင်ငွေတိတ်ကုန်မှာဖြစ်တယ်ပြီးတော့လိုချင်တဲ့ခဲစာလုံးရဖို့ခတ်တယ်လို့အကြောင်းပြပြီးဘေးချထားတဲ့စာရွက်နဲ့အားလုံးယူပြီးဂျာနယ်တစ်စောင်ထုတ်လိုက်တယ်ထွက်တဲ့စာဆောင်က Journal of the Burma Research Society JBRS မြန်မာနိုင်ငံသူတွေနဲ့အသင်းဂျာနယ်အတွဲ42အပိုင်း1ဇွန်1959ဖြစ်တယ်ဒီစာဆောင်အတွဲ42အပိုင်း2ဒီဇင်ဘာ1959အဆုံးမှာသူတင်နာစာဆောင်ကိုစာတန်းပို့ရင်ဒီပုံစံရေးပေးပါလို့ဆိုပြီးစတိုင်ရှိရေးညွှန်ရေးဟန်အညွှန်းတွေကိုထည့်ပေးလိုက်သေးတယ်။ဒါကိုလည်းရန်ကုန်လူတက္ကသိုလ်ဌာနပေါင်းစုံကလူတွေကယုံကြမုံကြလူပါဝါကြတယ်လို့ထင်တယ်။အသိန်းကဂျာနယ်တစ်စောင်ကိုထုတ်ဖို့ငွေ1500ကုန်တယ်။
nga chao de cha ne ga 6500 jet kon ne ngwe 9000 jet alu kan mi jwe sat de a thi ngwe de ne alu ngwe thau da phet lo zei po ma taw ma da saung 6 jet ne be yaung ne yaung kaung lo di cha ne da saung ne ko naw the na kha su su 3 ga pon nei ya de da ba mai nga ma yan du mya la de a tein ko ma tin ya be tu lou chin na ji su lou nei de so bi pye mhu ji ta khu lo phet la de cha ne naw that thwa bo sa mu re taung na kha patwi myama sa english sa tin cha bhumi be ra Tatanis sadalo te beta danga mamma beja. Nago yon lo mabeda matene, dilurega, hanja panja dudina, sadam a yen, I lo mabeda lobe tene. Dido lo bioda, nakta go luzurigo, menga dae. Naga dae mesubi dudina, sauma, tamain sauma rene, janeri satualare. Takamaga, nakatonga di lobialaro, a yenga bada zon janeha, a kutamain jane pine be loaded at the embiojare. Edido nabadanga, edida piaga no twilight day, the gay pita dime biora, but that lute chogama de leva, meji loyare. The paca biore, thin tones, edidaga, palo bibi, pasalo ame, young wego blue dome, long way blue shame goa go, timpiame, nagadi sigango malinabu. Gay quitted lute ye bow away, nadurogo sumbi kere, edida lope yo kere, now edida the niyama bio pure. Myama tamain kom shin tamain dagun sa saung myama tamain ko a ko laut de jan ji jan gai phyan jan ta saung de phwe yi da bo pinya shin se ya laut ko 1955 ga phwe de phwe phwe be de an o sia kaung da ga tamain tu de na de ge laut de lu tiaung ma ma paw di lo pyo da te ya lun ma lun tamain dagun atwe de sa saung de jun 1960 she phong jaw bat ma ba de kom shin phwe win sa yin ko ji ba Myama tamain phwe ukkhata Dr. U Phe Maung tin phwe win pamokkha Dr. GH Luce Theory Bian Chi U Thain Han pamokkha Phan Nyo pamokkha Dr. Jo Thet Theory Bian Chi U Won Theory Bian Chi Dr. Da La pamokkha Dr. Thain Do Thain Ji Zeya Jo Thain Do Du Bo Mu Ji Bo U Pho Thon Pinya Yei Nyon Mu U Aung Do Nyon Mu She Hang Tu De Na Sa Saung Committee Pamokkha Phan Nyo Ukkhata Theory Bian Chi U Thain Han pamokkha Dr. Jo Thet Dr. Tan Thon Zeya Jo Thain Bo Mu Ba Shin Dr. Yi Yi Dr. Do Jan Sazan editor Pue, Bamoka Panyo, editor, Doctor Danton, Dweba editor, Uau Mao, Longer editor, Satoyan Lisa, Myama Tamain Commission, Dagalo Sada, Yangon, Tisa Yemma, Tamain Bamoka Pieta, Ubanyo Ne Ujo Tatule, Tamain Tude Nago, together, Sewanza to Mahoba, Membe Buena Yaduji Pokuria, let Tude Dana Tamari Mahoba. See, I lose the out that Tamain Tude Nago, a to do lady Saza Lode. Dabi met to what the mind. Tamasimahoba, Uban Yung Hangago, Sazan Dweper at the Dasubi, Minjai Lo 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 Mama Biobe, Biola Melo Mabe, Mahola, so that the one, but the Kuma Woman Bioba. A Dwejo Mangaga at Tare, so that they bene, the Kaga, Hekau, Metanga, Shinabuji, Lu Tayab Biobude. Tamindago, a Dwe de a Bain Net, Dizema Tangua Chosen, Masune, Sabe Webanga, Notes and Review, Ma Bashide, Sarandazan Dwebiana Bore, Sayedu Nam Sima. Dweba edita ga apwe shiba liyane matai me me terebo. Adido imatan tanya zwa za zang edita apwe bian pwe de sobi ngana me mo baro ba. Myama tamayin katika niya dweza siya uba shenna ngaro bian jaro nga. Nga go wain ni nina lu siyen na tamayin koma shen pwe siyen go shen jiyen. Doro nga go tale na ne dwa wan da jame. Sa ren jang yoba ame. Tanga yellow ni yin yi so that pay like that jang ya pite, jang ya gamimalo ye vida, pong ne vida. A go inle lu ye rabe sane. A pie leyan ne kaji. Manale batama munan de, mendia di yadana dombo ne saye, a ya ya lulu duet, gong win na sa chang ne. Then we say ya cho di khan, na san negade chao tan jo gong ni, to gato luren jen jang go ba ngwe go luren lien gu do ya di, na ya sao xiao yan ngwe go luren tong sui yan bie lien, ko jen na san nga ba ruen ba wen di lei le yue yu jen, na sa yue yu jen am mu go biu yo, men jen di ya di, ya za di ma ten ga ha ma la di, ten miya ma me o chou bong,
ကောင်းမွန်စွာကောင်းစီကုတန်ရောင်းဝယ်ရေးအတွက်လေယာလုံဆောင်ရသောဆောင်းထင်းစီမဆောင်းထင်းလူရန်ပေးတဲ့အခွန်တုတ်ကိုယူပြီးလျှင်လူရှိရာလူတန်းပေးခြင်းကိုမလုပ်တဲ့အလို့ရှိရာလူတန်းပေးကန်35ရင်းခိုးခြင်း25ဘာတို့တွင်လှဲ့လေလေပတ်လှဲ့စားသောကရဝေဟာရ၂၄ရက်တော်၎င်းပဒဝေဟာရ၌လူနိုင်ရွေးလေအကြောင်းရှိဥပ္ပိုလ်၌ထောင်ရှောက်ခန္ဓာ35